ബിസ്മില്ലാഹിർ റഹ്മാനിർ റഹീം. ကျញ្ញိုလေးစားတဲ့တာနာတော့ကရှင်သူတော်စင်ပေါင်းတို့ခင်များကျွန်တော်တမန်တော်မြတ်ကြီးဆလ္လာလာ ഹു അലൈഹി വസല്ലം ගේ സുന്നത്ത് တော် രീ ကိုတင်ပြနေတဲ့အစီအစဉ်မှာ ഇൻഷാ അല്ലാഹ് aku တစ်ချိန်မှာတော့ဖြစ်အစားတောက်စားခြင်းနဲ့သက်ဆိုင်တဲ့ സുന്നത്ത് တော် രീ ကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်။တိရോနံပါတ်1စ ുന്നത്ത് တော်ပါလို့ဆိုရင်အစားတောက်စားတဲ့နေရာမှာ ഹലാല് အစားတောက်ကိုစားပါ။ လေတော့ हलाल ဆိုတဲ့နေရာမှာကျွန်တော်တို့နှစ်ချက်သိဖို့လိုတယ်။ကျွန်တော်တို့စားတဲ့အစာတောက်လေးပဲ हलाल ဖြစ် Gamma မယ်။เนาะကျွန်တော်တို့ရေ샤ဖွေမှုလေးပဲ हलाल ဖြစ် Gamma ။เนาะအဲ့ဒီနှစ်ခုလုံး हलाल ဖြစ်ဖို့လိုအပ်။เนาะတချို့တချို့ခြားတော့샤ဖွေမှုမှာเนาะ हलाल हराम မခွဲခြားဘူး။샤ဖွေမှုမှာသူ हराम ကိုလေးပဲသူ샤လိုက်တာပဲမဆင်ခြင်ဘူး။တိုးပြီးမှအစာတောက်မှာတော့တော်တော်ဆင်ခြင်တယ်။เนาะနည်းနည်းလေးတန်တရားရှိတာနဲ့မစားတော့ဘူး။ တော်တချို့ကြတော့လေအဲ့ဒီလိုမဟုတ်ဘူးတိကျဟလာလကိုတော့샤ဖွေလေပတ်စံဒုဗိမဲ့အစားတောက်စားတဲ့အခါကြတော့မစင်ခြင်းတော့ဒီတော့နှစ်ခွလုံးလိုအပ်တယ်เนาะအစားတောက်လဲဟလာလဖြစ်ကမယ်샤ဖွေမှုလဲပဲဟလာလဖြစ်ကမယ်เนาะဒါမှကျွန်တော်တို့ရဲ့เนาะခန္ဓာကိုယ်ရဲ့ဝမ်းထဲကိုကျွန်တော်တို့လုံးဝဟလာလအစင်မန်ဒီကိုထည့်သွင်းနိုင်မှဖြစ်တယ်เนาะဒုတိယဆุนနတ်တော်ကပါလေဆိုလို့ရှိရင်เนาะအစားတောက်စားတဲ့နေရာမှာဒီလိုနီယတ်နဲ့စားပါ နော်ဒီအစာတောက်ကိုဘာကြောင့်စားရလဲနော်ခန္ဓာကိုအင်းအာရှိဖို့ခန္ဓာကိုအင်းအာရှိရင်ဘာလို့မလဲအလัยရဲ့ဧဘာသက်ဒီကိုလုံနိုင်မယ်အလပေးထားတဲ့တောင်ဝင်နေကိုကျင်းပနိုင်မယ်အဲ့ဒီအတော့မှလို့အစာတောက်စားတဲ့ဆိုတဲ့ယူရအချက်မျိုးထားပါ နော်ဒီတော့နော်အလာရှမတ်တခင်ပေးထားတဲ့တာဝန်တွေကိုခြေပေါ်နိုင်ဖို့အလောက်ကိုဧဘာဒတ်လုပ်နိုင်ဖို့ဘာလို့အပ်လဲခနာကူအင်အားရှိဖို့လိုအပ်နော်ခနာကူချိနဲ့နေတဲ့ခနာကူနာမကျန်းဖြစ်နေတဲ့ခနာကူအာဟာရပြတ်နေတဲ့ဆိုရင်ကျွန်တော်တို့ น้องนมาสตองกางๆพัดนายมามะหุเตยอน้องอสาตอซาดาเบ่อั่วเลน้องคานากูเยอินอาภิพุบ้าจอกคานากูเยอินอาภิกามาเลอัลละอิบาดัตโกกาวซัวเลุไนบูน้องอะรินียัตเนซาเมซูยิงเจนรุเยอสาตอซาจินฮาดาซาวะปยาชีซิเมอะจาวเตย่ผะไลเม now နောက်ထပ်ဆွမ်းတော်တစ်ခုကအစာတောက်စားတဲ့နေရာမှာမဖြုံးတီးရအောင်ဒါကျွန်တော်မြေကုရ်အန်မှာလည်းပဲအလာရှမတ်တက္ကင်အမိန့်ရှိတာတယ်ဂူလူဝှရှရာဘူးဝလာတူစရီဖူတော့အစာတောက်ဒီစားကြပါတောက်ကြပါတူပုံပဲလည်းပဲဖြုံးတီးမှုတော့မလုံနဲ့ဒါတော့ကျွန်တော်တို့စားတဲ့တောက်တဲ့နေရာမှာဖြုံးတီးတဲ့ပုံစံမဖြစ်အောင်ဒီတိုင်းပဲအစာတောက်ဝဲချမ်းတဲ့နေရာမှာချက်ပြုတ်တဲ့နေရာမှာဖြုံးတီးတဲ့ပုံစံမဖြစ်အောင်ဒါအင်ဗမာမကိုပဲတတိထားရ တော့နောက်ထပ်ဆွနတ်တော်တစ်ချက်ကဗာလဲဆိုရင်ใบပြည့်နေတဲ့အချိန်မှာအစာတုံမစားနိုင်။တော့ใบပြည့်နေတယ်မစားနိုင်ဘူး။တော့အဲ့ဒီအချိန်မျိုးမှာအစာတောက်ကိုထပ်ပြီးတော့အတင်းမစားနိုင်။ဟာဇတ်အဗ္ဒุลလာဟ်ဘင်အိုမာရာဒီယ္လာလာဟ်တာလာအန်နုတခေအမီးရှိရဲ့တမန်တော်မြတ်ဂျီဆလ္လာလာဟူအလัยဟိဝဆလမ်ကြားရဲ့ကျွန်တော်ကိုတော့အယက်တည်တောက်နေတဲ့ထိုင်ဝိုင်းနဲ့ใบပြည့်နေပါလျက်နဲ့စားတဲ့ထိုင်ဝိုင်းမျိုးတွေကနေတမန်တော်ကျွန်တော်ကိုတားခဲ့တယ်ဆိုပြီးတော့ဒါဟာဒီသ်တော့မလားရှိတယ်။ နေ no, ာ so, ်နောက်တစ်ချက်က봐လေးဆိုရင်အစာတောက်စားတဲ့အခါမှာ ပိုက်ပြီပြီးတင်းကားရတဲ့ဒီမစာရအောင်ဒါဆိုနဲ့တော်ဖြစ်ဟာဇစ်အီမမ်ရှာဖီရ ahmatullah अलै ဟိတခေအမရှိတဲ့ကျွန်တော်ရဲ့နှစ်ပေါင်း၆နှစ်ကြာသွားတယ်။ကျွန်တော်တခါပဲပိုက်အပြေစားဘူးလေပိုက်ပြည့်သွားတဲ့ဒီတခါပဲစားဘူးလေအဲ့ဒီတခါမှာတော့မစားပြည်တာနဲ့ချက်ချင်းကျွန်တော်ကျွန်တော်စားထားတာဒီကိုပြန်ပြီးကျွန်တော်အန်ထုတ်လိုက်တယ်။ဘာကြောင့်လဲဆိုရင်နဲ့အဲ့ဒီလိုဘိုက်ကိုပြီပြီးတင်းကားသွားတဲ့ဒီစားခြင်းကခန္ဓာကိုယ်ကိုလေးလံသွားစေတယ်။နှလုံးသားကိုမချောသွားစေတယ်။เนาะ ညာဒီကိုတုံးသွားစီတယ်။နော်အဲ့ချင်းစိတ်တွေပို့ပြီးတော့ဖြစ်စီတယ်။ နော်အဝတ်တိုင်မှာပြင်ရရော့ရေးစိတယ်အဲ့ဒီထွက်ကြောင်မလို့ဗိုက်ပြေတင်ကားတဲ့အတီစားခြင်းကိုရှောင်ခြင်းရတေတော့နော်ပြနာရှင်တွေကတင်ပြတယ်အကောင်းဆုံးပုံစံကဘာလဲနော်ထမင်းစားတဲ့စားတဲ့နေရာမှာနော်ဗိုက်မပြည့်သေးဘူးနည်းနည်းလေးထပ်စားလိုက်မှဗိုက်ပြည့်မှာနော်ဗိုက်မပြည့်သေးဘူးပြည့်ကံနည်းလေးတော့ဖြစ်နေပြီဒါပေမဲ့အဲ့ဒီအချိန်မျိုးမှာထပ်မစားတော့ဘဲနဲ့ရပ်လိုက်တာဒါဆุนနတ်ကေနည်းလမ်းဖြစ်တဲ့ဒါဂျမအီကိုလည်းများစွာအထောက်အကူပြုမဲ့ပုံစံဖြစ်တဲ့ နော်ဒီတိုင်းပဲเนาะအစားတောက်မှာဒီလိုအစားတောက်တွေရှိတဲ့အနန္တအယံပြင်းတဲ့เนาะအဲ့ဒီလိုအစားတောက်တွေเนาะစားပြီးတော့ချက်ချင်းနမတ်စမဖတ်ရအောင်တမန်တော်ကြီးဆလောဆမ်ကဒီချက်သွန်စိင်နေချက်သွန်ဖြူအစိင်နေเนาะစားပြီးတော့နမတ်စဖတ်ဖို့ပြလီလာခြင်းကိုတမန်တော်တားထားတယ်။ဒါကြောင့်เนาะဒီအနန္တပြင်းတဲ့အစားတောက်တွေကိုနမတ်စမဖတ်ခြင်းအရင်မစားရအောင်စားမိတယ်ဆိုရင်လဲပဲကောင်းစွာပြုတ်ခြင်းပြီးတော့အနန္တတွေရှင်းအောင်လုပ်ပြီးတော့မှနမတ်စဖတ်ရမယ်။ ဒီတိုင်းပဲနောက်ဆုံးနှစ်တော်တရက်က ကျွမာနေကြရင်နဲ့ကျွမာနမတ်ဖတ်ပြီးမှနေလေစာကိုစာသုံးကျင်တာလေဆွန်နတ်တော်ဖြစ်တဲ့နောက်ဆက်ဆွန်နတ်တော်တရားကနေလေစာစာသုံးပြီးတွိုင်းခိုင်လူလာလုချင်းခိုင်လူလာဆိုတာကိတ္တခဏအနာယူတာเนาะဒီတော့ခိုင်လူလာနဲ့ပတ်သက်ပြီးကျွန်တော်တို့တော်တော်များများကဒီလိုအထင်မှားတယ်เนาะခိုင်လူလာဆိုတာကနေလေစာစာပြီးတွိုင်းတမောကြီးအိတ်လိုက်တာကိုခိုင်လူလာလို့ထင်နေအမှန်တကယ်အဲ့ဒီလိုမဟုတ်ခိုင်လူလာဆိုတာကနေလေစာစာပြီးတွိုင်းခဏတပြုတ်လေးမဆိုနောက်ဆုံး8မိနစ်ဖြစ်ပါသေး 2မိနစ်ဖြစ်ပါစီ9မိနစ်ဖြစ်ပါသည်ချိုးလီဆန့်လိုက်တယ်ခန္ဓာလှဲလျောင်းလိုက်တယ်เนาะခန္ဓာ release လောက်လိုက်တယ်အဲ့ဒါကြိုက်လို့လားအထမြောက်သွားပြီအဲ့ပျော်သွားခြင်းမပျော်ခြင်းကဒါအတ္တကမဟုတ်เนาะအဲ့ဒီလိုလေးလှုပ်လိုက်တယ်ဆိုရင်နဲ့တည်းဒါเนาะကြိုက်လို့လားဖြစ်သွားတယ်လို့ဒါသွနတ်တော်ပေါ်မှာလိုက်နေရလေကျသွားပြီ နော်နောက်ထပ်ပြင်းရှီနေကတင်ပြတယ်။ကြိုက်လူလာလှုပ်ချင်းကတဲ့။ညချင်ရဲ့ဧဘာဒတ်အဲ့အတွက်ကိုအင်အားတစ်ခုဖြစ်ပေါ်စေတယ်။နော်လူတယောက်ညချင်မှာ노ထပြီးတာကျုတ်ဖတ်ခြင်းနဲ့ဒါမဲ့ညပြချင်ဘလို့မှ노မထနိုင်ဘူး노ထဖို့ခတ်တယ်ဆိုလို့ရှိရင်သူကြိုက်လူလာကိုမှန်မှန်လေးလို့အဲ့ဒီကြိုက်လူလာဟာညချင်노 जा ပြီးတော့ဧဘာဒတ်လုပ်နိုင်ဖို့အတွက်အင်အားဖြစ်စေတယ်ဆိုပြီးတော့နော်သူရိုစင်နေကတင်ပြတယ်။နော်နောက်ထပ်ဆွနတ်တော်တရားက နော်ညစာကိုမဖြစ်မနေစားသုံးခြင်း။နော်ဟာဒီသ်တော်မှာတမမရျကြီးဆလ္လာလ္လာဟူအလัยဟီအစ်စလမ်အမိရှိတယ်။အတင်းတို့ညစာကိုစားပါ။နောက်ဆုံးလက်တဆုပ်လေးမှစူစားပါတဲ့။နော်ညစာကိုစားခြင်းကိုမဆွလွန့်နဲ့။ညစာလုံးဝမစားဘဲနေခြင်းဟာဒါအိုမင်းရင်ရောဖို့အတွက်အကြောင်းကံတစ်ခုဖြစ်တယ်။တီရမီစီကျမ်းမှာလည်းရှိတယ်။ဒီတော့နော်ဒီနေ့တော်တော်များများနော်သူတွေကနော်ဂျမ်းမာအီးအရာ ဆိုပြီးတော့နှົມဆွေရင်လည်းတချို့ကတိုက်ရက်အရာဝိတ်ချတဲ့အနေနဲ့ညစာကိုလုံးဝဆွတ်နှုတ်လိုက်ကြတယ်အဲ့ဒီလိုလုံးဝဆွတ်နှုတ်တာတော့မလုတ်တင်ဘူးလုံးဝမစားပဲနေတာတော့မလုတ်တင်ဘူးနော်လုတ်တင်တာကပါလေဆိုရင်ညစာကိုဆော့ဆော့စားလိုက်ညနေကလေးကနော်နှົມဆွေရင်လည်းပဲညစာတော့စားတယ်။နော်စားပြစ်တယ်ရှိအောင်နည်းနည်းလေးမှစုစားလိုက်နည်းနည်းလေးမှစုပေါ့နော်စားပြစ်အောင်စားလိုက်ဘာကြောင့်လဲတမန်တော်အမိန့်ရှိထားတယ်ညစာကိုလုံးဝမစားပဲနေခြင်းကနော်ဒါအိုမင်းရင်ရောဖို့အတွက် အကြောင်းကံတစ်ခုဖြစ်စေတယ်98သွတ်တော်တရားကအသာတောက်ကိုစူပောင်းပြီးတော့စားတာ နော်တမရမီချီဆလ္လာလဟူအလိုင်းစလမ်အမေရှိတယ်အစာတောက်ကိုစူပောင်းပြီးတော့စားခြင်းမှာဘာရကတ်ရှိတယ်အဘူတော်ဂျာမလာရှိတယ်နော်အစာတောက်ကိုစူပောင်းပြီးတော့စားပါနော်အဲ့ဒီမှာဘာရကတ်ရှိတယ်ဒါကြောင့်နော်ကိုယ့်ရဲ့အိမ်မှာဆိုရင်လည်းပဲမိသားစုဝင်တွေအားလုံးစူပောင်းပြီးတော့တယ်။သမင်းစားပါနော်အခေအကိုစာရင်မှာအလုပ်မှာရုံးမှာဆိုရင်လောဘခိုင်ဘတ်တွေနဲ့စူပောင်းပြီးတော့စားပါအဲ့ဒီလိုစူပောင်းစားခြင်းမှာဘာရကတ်ရှိတယ်နောက်တစ်ခုကအစာတောက် နော်မဆားခဲ့နော်လက်ကိုဆီတာတမရမြချစ်ကဆလောဆမ်အမေရှိတဲ့ရှမာအီလီတီရမီစီချာမလာရှိတဲ့အစားတော့မစားခင်ရင်လက်ကိုဆေးပါနော်ဒီတိုင်းပဲအစားတော့စားပြီးရင်လက်ကိုဆေးပါနော်အဲ့ဒီလိုလက်ဆေးခြင်းကြောင့်အစားတော်မှာဘာရကတ်ဖြစ်စေတယ်နော်ဒါကြောင့်အစားတော်မစားခင်အစားတော်စားပြီးလက်ဆေးခြင်းဒါလေဘေးဆွနတ်တော်ဖြစ် တော်တော့ဒီကုကဒစ္စတာခန်ခင်းပြီးစားတာတမန်မေချီဆလ္လာလဟူအလိုင်းစမ်နဲ့ဆဝါဘ ारी အစင်မေဒစ္စတာခန်ခင်းပြီးရောစားလိစားထားရှိတယ်ဒါကြောင့်ကျွန်တော်တို့၄လေပဲအဲ့ဒီနမူနာအဲ့ဒီဆွနတ်တော်ကိုကျွန်တော်တို့လိုက်နာကျင့်သုံးတဲ့အကဲအကိုအိမ်ကဇပွေးနဲ့ပဲစားလိစားထားရှိတယ်အောက်မှာထိုင်ပြီးစားဖို့ကိုမအခက်ခဲရှိတယ်ဆိုလို့ရှိရင်နော်မချဆိုသလိုပေါ့မချဆိုသလိုနော်ကိုအိမ်မဆွနတ်တော်ကိုလိုက်နာကျင့်သုံးတဲ့အနေနဲ့တစ္စတာခန်နေခင်းပြီးတော့နော်မချဆိုသလိုစားပေ့ချင် ဖြစ်တာစွန်နတောကိုတံပို ओ, းထားရလေရောက်နောက်တစ်ခุกကအစားတောက်စားတဲ့နေရာမှာဖနက်ချွပီစားတာဒါလည်းပဲစွန်နတောဖြစ်เนาะများသောအားဖြင့်ကျွန်တော်တို့ကိုယ်အိမ်ကကိုယ်ထမင်းစားရင်တော့ဖနက်ချွပီစားဖြစ်ကြပါတယ်တူပေမဲ့ဟိုဟိုတယ်ဒီမှာဟိုအမင်္ဂလာအိမ်ခန်းဘွဲဒီမှာသွားပြီးစားတဲ့အခါကျတော့ဖနက်စီးရနေပဲစားပြီးကြ နော်ဒါကြောင့်အဲ့ဒီလိုအချိန်မျိုးမှလည်းပဲတဲ့နော်ကိုကိုစီးထားတဲ့ဖနပ်ကိုကိုကိုချတော့အောင်ပါပဲခဏချွတ်ထားလိုက်နော်ဖနပ်အပေါ်မှာ6ထောက်လေးတင်ပြီးတော့ဖြစ်ဖြစ်စားလိုက်ဒါဆိုနဲ့တော့အပေါ်မှာလိုင်းနာဂျင်300ရောက် နောက်တစ်ချက်ကပါလေးဆိုရင်အစာသောက်စားတဲ့အခါမှာယူကျူးပြီးတော့ကျိုးငယ်ပြီးတော့စားခြင်းဒါလည်းပဲသွတ်နှတ်တော်ဖြစ်เนาะကျွန်တော်တို့ဒီလိုခံယူပြီးအစာသောက်စားပါငှားရဲ့ဖန်ဆင်းခြင်းငှားရဲ့ခိုတာအင်တန်ကြီးကြဲတဲ့အလာရှင်မဲ့တခင်ငှားကိုဒီရိုစီကျွေးနေတယ်ဆိုတော့ခံယူချက်နဲ့ယူကျူးပြီးတော့အစာသောက်စားเนาะဒီအစာတောင်းငှားရှာထားတယ်ဆိုတော့စိတ်နည်းနည်းမှာ မဝင်စီနေငါကျူးစာလို့ငါရှာလို့ဒါရီဆားနေရတယ်ဆိုတဲ့စိစ်နဲ့နဲ့မှမဖြစ်စီနဲ့ဘယ်လိုပုံစံဆားမှာလဲဆိုလို့ချင်းကျွန်တော်တို့နော်ဟိုစိုင်းတဆိုင်မှာเนาะဆိုရင်ကုမ္ပဏီတစ်ခုမှကုမ္ပဏီရဲ့အကြီးဆုံးအလုံရှင်းတထည့်ရဲ့အရှိမကုမ္ပဏီရဲ့ဟို security ဝန်ထမ်းလေးတစ်ယောက်ကနော်တထည့်ရဲ့အရှိမအဲ့ဒီတထည့်ကြီးတဲ့အစားတော်အဆိုင်သူဘယ်လိုကျူးကျူးရူရူလေးဆားမှာလဲ နော်အဲ့အဲ့ဒီလိုပုံသဏ္ဍာန်မျိုးပဲအလာရဲ့ရှိတော်မအောင်မအလာကြွေးတဲ့လူတိကိုပန်သားစားရအဲ့ထပ်ပူပြီးတော့ချိုချိုရိုရိုကျွန်တော်တို့စားရမယ်အဲ့ဒီလိုစားခြင်းတာဆွနတ်တော်ဖြစ်ပါတယ်နော်ဒီတိုင်းပဲနောက်ဆွနတ်တော်တရက်ကအစာတုံမစားခင်ဘစ်စမီလာဆိုရာနော်အလာရဲ့နာမတော်ကိုကြိမ်ပြီးတော့စားရတာနော်ဒါဆွနတ်တော်ဖြစ်တယ်နော်အကြွေ နော်တခါတခါအလောတကိုစားလိုက်လို့ဘစ်စမီလာဘီ द्वारे solution နော်ကျွန်တော်တို့စားနေတဲ့အချိန်မှာဘစ်စမီလာဟီအော်ဝလာဟူဝါအာကီရအူတာချပြတ်မှာဖတ်လိုက်တဲ့ဆိုရင်လည်းပဲတာရပါတယ်နောက်ထပ်တစ်ခုကနော်အစားတောက်စားတဲ့နေရာမှာအစားတောက်ကနေဘရောမအဖြစ်မှရှာရောက်နော်တမရမျာကြီးဆလောဆမ်ဂါရဲဘေရုံကမှာအစားတောက်ကနေအဖြစ်မှရှာခဲ့ဘူးဘူခါရီကျိုင်းရေဝါဒပြတ်တယ်နော်ဒီတော့ နော်ကိုယ်ရဲ့အရှိကိုရောက်လာတဲ့အစားတောက်ကိုငန်းနေခြင်နေစက်တယ်နော်ဘလို့ရသာကြီးမလဲမသိဘူးအရသာမရှိဘူးစားတဲ့ဖြစ်အစားတောက်ကိုအပြည့်မစားနဲ့ကျွန်တော်တို့ဒီလိုခံယူချက်ထားပါနော်ငှားရှိရောက်နေတဲ့ဒီအစားတောက်ငှားအပြည့်စားနေတဲ့ဒီအစားတောက်မျိုးမစားနိုင်တဲ့သူတွေငှားရဲ့ပုံဝင်ခြင်းမှာတူနေသေးပဲနော်ဒီအစားတောက်မျိုး ကိုစားဖို့အခွင့်ရေးမရတဲ့သူတွေကပဝင်းကျင်းမှာအများကြီးပဲနိုင်အရှိကိုအလတ်တီရိုစီပုတ်ပေးလိုက်တယ်ငါဘာဖြစ်လို့အပြစ်ရှာမှလဲဒါကြောင့်အစားတောက်ကိုအပြစ်မရှာရောက်เนาะနောက်တစ်ခါကအစားတောက်ကိုမနှဲရှုံရောက်เนาะတမမရျကြီးဆလ္လာလဟူအလัยဟီဆလမ်အမိရှိတဲ့ဘူခါရီကျမ်းရဲ့ရေဝဲဖြစ်တယ်เนาะအစားတောက်ကိုမရှူဆိုင်နဲ့เนาะဒါဟာတရီဆန်နေရဲ့လုတ်တယ် အမှူရဖြစ်တယ်။နော်ဒါကြောင့်ကျွန်တော်တို့ကြည်ကြည်တရားစံနေအစာတုံးမစားခင်ဘာလို့လဲအစာတောက်ကိုရှူကြည်နော်ဒါကြောင့်တရားစံရင်လုံးရဲ့ဖြစ်တယ်။အစာတောက်ကိုမစားခင်နှာခေါင်းတော့ကတ်ပြီးတော့ရှူတာအဲ့ဒါမလုပ်ရပါဘူး။နောက်တစ်ခုကအစာတောက်စားတဲ့နေရာမှာညာလက်နဲ့စားပါ။ဒါဆွနတ်တော်ဖြစ်တယ်။ညာလက်နဲ့မစားခြင်းနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ဟာဒီသ်တော်တွေမှာတားမြစ်ထားတယ်။ဒီတော့ဒီနေရာမှာကျွန်တော်တို့တစ်ခုမှတ်သားစရာရှိတယ်။ညာလက်နဲ့စားဖို့အရေးကြီးတာအမှန်နဲ့ ကဲဒီဘလို့ပုံစံညာလက်နဲ့ဆားအမှလေเนาะကျွန်တော်တို့ဘစက်သေးကိုအစာတောက်ထဲတဲ့လက်ဒီညာလက်ဖြစ်ကာဒါအေးကြည့်တယ်ဘစက်သေးကိုအစာတောက်ထဲတဲ့လက်ကညာလက်ဖြစ်ကာမေဘေဘလက်မဖြစ်ရောက်သူပိမဲ့ကျွန်တော်တို့ပကံနေကိုဟင်းထဲတဲ့လက်သမင်းထဲတဲ့လက်ကညာဘက်လက်ဖြစ်ဆရာမလို့ဘေဘလက်နဲ့ထရင်လေဘေရတယ်เนาะဘေဘလက်နဲ့ထရင်လေဘေရเนาะဒီမှာဘာတွေ့ရလဲဆိုတော့တချို့က သမင်းစားတဲ့နေရာမှာတာညာယူပေးတောင်းရမယ်ဆိုပြီးတော့ဥမာလူအများထိုင်ပြီးစားနေတယ်။စားနေတဲ့အခါမှာတော့ညာလက်နဲ့စားတာတော့မှန်တယ်။ဒါပေမဲ့အကူဟင်းထည့်ဖို့အတွက်ဟင်းစုံကို깟လိုက်တဲ့တာအများအလုံး깟ရမယ်ဇုံအဲ့စုံကိုလည်းညာလက်နဲ့ပဲတွက်ကင်တဲ့အခါကျတော့ဇုံကဘာဖြစ်သွားလဲ။တော့ဟင်းနေပေးချန်သွားတယ်။သမင်းစုံကိုလည်းညာလက်နဲ့တွက်ကင်တော့ဇုံကဟင်းနေပေးချန်သွားတယ်။ဒါတော့နောက်တစ်ယောက်တော့မတ္တရီဇရာဖြစ်တယ်။ဒါကြောင့်မို့လို့ နော်ဒါကြောင့်မို့လို့ကျွန်တော်တို့နော်ကိုးပစက်သေးအစာတော့ထဲတဲ့လက်ကညာလက်ဖြင့်ရပါပြီ။နော်ကိုးပကံလေးကိုဟင်းထဲတဲ့လက်ကနော်ဒါညာနဲ့ပဲထဲထဲပေးနေပဲထဲထဲရညာဘက်လက်ကပြောင်းနေတယ်တန့်နေတယ်ညာနဲ့ကင်ပြီးထဲတယ်ဒါလည်းပဲပြဿနာမရှိဘူး။နော်အကိန်းညာဘက်လက်ကနော်ဟင်းနေပြီးကြံနေတယ်ဇွန်းတော့ပြီးကင်လိုက်ရင်ဇွန်းမှာစွန့်ထင်းသွားမယ်။စားတာလည်းကိုးတယောက်သေးမို့နောက်လူတွေလည်းဗားတယ်။အဲ့ဒီလိုအချိန်နည်းမျိုးမှာကိုယ်ဘက်လက်နဲ့နော်ပကံလေးကိုဟင်းထဲလိုက်ရတဲ့ဆိုရင်လေဒါပါ ဗီယက်နမ်မရှိပါဘူးနောက်တစ်ခုကအစားတောက်စားတဲ့အခါမှာအလုတ်တီတီတီစားတာเนาะအလုတ်တီတီဆိုတာကဟိုအသေးလေးပြောတာမဟုတ်ပုံမှန်အလုတ်ပေါ့เนาะเนาะဒီတော့ဟိုဗစအပြည့်ထည့်ပြီးတော့အားရပါရအကြီးအလုတ်အကြီးတွေစားတာအဲ့လိုမျိုးမစားရအောင်ပုံမှန်အလုတ်လေးတွေစားခြင်းဒါဆွနတ်တော်ဖြစ်เนาะနောက်ဆွနတ်တော်တရားကဟဒိသ်တော်မှာတမရမျာချီဆလာဝစမ် ကာရီဟာဒစ်ကအဗ္ဗင်မာလစ်ရဒီအလာဟူတာလာအနုတကင်စင်ပြန်နော်မု슬င်ချင်ရဝါဒဖြစ်တဲ့တမရမဆလမ်ဆမ်လက်သုံးချောင်းနဲ့ပဲစားရတယ်ဆိုလိုတာကဘာလဲဆိုရင်နော်ကိုအစားတောက်စားတဲ့အခါမှာလက်ကပီချံမှုအတက်နိုင်ဆုံးရှော့ပြီးတော့စားရနော်တခြားရှိတဲ့အစားတောက်စားတဲ့အခါမှာနော်လက်ဖဝါးကိုလက်ဖမိုးထီလာပြီးတော့ထမင်းလုံးလေးဟင်းနေလာပြီးပီချံနေတယ်အဲ့ဒီလိုမဖြစ်ရ နော်ကိုလတ်မှာပြချင်မှုအတက်နိုင်ဆုံးရှော့ရနော်ဘယ်တော့လည်းနေပဲပြလေအဲ့ဒီလောက်ကောင်းတယ်ဒီတော့တမန်တော်ဆလောဆမ်တလောက်တမန်တော်သတိထားပြီးစင်ချိန်ပြီးစားတယ်တမန်တော်ရဲ့လက်သုံးချောင်းပဲပြတယ်လက်သုံးချောင်းပဲဟင်းဆွန်တာရှိတယ်ဒီတော့ကျွန်တော်လက်တနိုင်တယ်လို့ပဲကိုလတ်ထဲမှာနော်လက်ထဲမှာဟင်းနေထမင်းနေပြလေနော်ဟင်းနေထမင်းနေဟိုထိဆက်မှုနော်ပြချင်မှုအ ਨੇ ဆုံးဖြစ်အောင်စာခြင်းတဆွန်တဲ့တော်ဖြစ်တယ် နော်နောက်တစ်ခုကအခုပုဂံအနေကိုထမင်းစားတယ်ကို ਨੇ အနည်းဆုံးနေရာကနေစားခြင်းဆွနတ်တော်ဖြစ်ပုဂံအလေရကနေမစားရအောင်ပုဂံရဟူဘတောက်ကနေမစားရအောင်ကိုအရှိတဲ့တယ်မှာရှိနေတဲ့နေရာနားကနေစားခြင်းနော်ဒါဆွနတ်တော်ဖြစ်နော်အစားတောက်စားတဲ့အခါမှာဝါးဝါးပြီးတော့စားခြင်းဆွနတ်တော်ဖြစ် နော်ပါဇတ်ထိတ်ထိတ်လိုက်တဲ့အစာတောက်ကိုတီတီချာချာဝါးပြီးတော့မှနော်မျိုချခြင်းဒါဆွနတ်တော်ဖြစ်နော်တချို့ရှိတဲ့အ мянмян စားတဲ့အခါကျတော့ပါဇတ်ထဲမှာဒီအစာတောက်ကကောင်းကောင်းမဝါးဖြစ်လိုက်哦နော်ဒါကျမ်းမာရင်လည်းမညီးညုပ်နောက်တစ်ခုကနော်ဒတ်စတတ်ခန်ဘိုချသွားတဲ့နော်ထမင်းလုံးဖြစ်စေဟင်းပတ်ဖြစ်စေထမင်းစီဖြစ်စေပြန်ကြောက်ပြီးတော့စားခြင်းဒါဆွနတ်ဖြစ်နော်ဒီနေရာမှာကျွန်တော်တို့တချို့တွေလွေးနေတယ်နော် တချို့တော့ထမင်းစားဖိတ်တဲ့အိမ်တွေမှာတာဝတ်အိမ်တွေမှာဒတ်စတ်ခန်ခင်းတယ်။တော့အဲ့ဒါတော့မှန်တယ်။ဒါပေမဲ့ ဒတ်စတားခန်ခင်အကောဘာတော့တူထင်းကြလဲဆိုရင်ဒတ်စတားခန်ဆရာကဒါထမင်းပွဲဟင်းပွဲလိုက်ချရတူလမ်းလျှောက်ပိုရှောင်းလန်းလှုပ်ထားတာလို့ထင်းကြ။နော်အဲ့ဒီလိုထင်းပြီးတော့မလှုပ်လဲဆိုတော့ဒတ်စတားခန်ဘောမှာ၆ယောက်တိနေနင်းနေပြီးရှောက်တော့ဒတ်စတားခန်ကမဒရီစီအရေးဖြတ်တော့နော်ထမင်းလှုပ်ချသွားရင်ဘလို့လို့ကောက်စားခြင်းတော့ဒီတော့မှတ်ထားပါဒတ်စတားခန်ဆိုတာနော်တန့်နေရ ဒသတခန်ဆိုရချတော့တဲ့အစာတောက်ကိုပြန်ကောက်ပြီးစားလို့ရအောင်ခင်းနေအခင်းဖြစ်တယ်။အဲ့ဒီထွချောင်းမလို့ဒသတခန်ဘပေါ်မှာခြောက်အောင်နဲ့မင်းရောက်။နော်ဒီတိုင်းပဲတချို့ဒီလိုရှိတဲ့ဒသတခန်ကိုနော်ဒီတိုင်းတ show ဦးမ Show တော့ဘူးလုံးဝညံ့ညွတ်ပပပဲထားရတယ်။နော်ဒသတခန်မှာကြီးကြီးဆွေးနေတယ်။အဲ့ဒီလိုမဟုတ်ရောက်။ဒသတခန်ကတန့်ပြနေရ။အဲ့ဒီတော့မှအောက်ကြသွားတဲ့သမင်းလုံးဟင်ဘက်အပိုင်းအစကိုဒါနော်ကောက်ယူပြီးတော့ပြန်စားတဲ့နေရာမှာအဆင်ပြေမယ်။ နောက်ထပ်ဆွန်နတ်တော်တစ်ချက်ကတော့စားတောင့်နေတဲ့အချိန်မှာတော့စားတောင့်နေတဲ့အချိန်မှာကောင်းနေစကားပြီးပြောခြင်းဥမ္မဝိုင်းထိုင်ပြီးစားတောင့်နေတယ်။တော့ဒီတော့တော့တခြားသူတွေနဲ့ကိုယ်နဲ့စကားပြောပြီးစားတောင့်နေတဲ့အခါမှာစကားကောင်းနေပြောခြင်းဆွန်နတ်တော်ဖြစ်ဥမ္မဖြစ်လူတယောက်ဝမ်းနေရမဲ့ကိစ္စလူတယောက်စိတ်မကောင်းဖြစ်ရမဲ့ကိစ္စကိုစားနေတဲ့အချိန်မှာတွေ့ပြီးမပြောရောက် ဒီတိုင်းပဲကိုယ်အခိုင်းစီကိုယ့်ရဲ့အလုတ္တမစူးစရာငေါက်စရာကိစ္စကိုထမင်းစားနေတဲ့အချိန်မှာတော်ပြီးတော့မဆူရအောင်မငေါက်ရအောင်ဒီတော့ထမင်းစားနေတဲ့အချိန်မှာကောင်းတဲ့စကားတွေပဲပြောမှာအဲ့ဒါမှစားတဲ့သူတို့ပူပြီးအဆင်ပြေလိမ့်မယ်နောက်တစ်ခုတ်ကအစာတောက်စားတဲ့အခါမှာတိတ်ပူပူလောင်လောင်မစားရအောင်နော်ပူလောင်နေတဲ့အစာတောက်မစားရအောင်ဒီတော့ပူလောင်နေတဲ့အစာတောက်ကိုရှေးရအောင်ပါစက်နေပဲလေပါစက်နေလဲမမှုတ်ရအောင် နေ S <S <ess> ာ <S ess> ်အဒ <ess> ီစတောမလာရှိတဲ့တမရမဆလလာဟူအလိုက်စလမ်ကအားရနေရာ၃ခုမှာမှုန့်ချင်းပါဇက်နဲ့မှုန့်ချင်းကိုတမန်တော်တားတာတဲ့။နော်တစ်ခုကစေရသာရဲ့အခြေအနေမှာမှုတ်တာ။နောက်တဲ့တစ်ခုကနော်အစီနော်အချူရီအစီတောက်ရီမှာရေခွက်တွေကိုမှုတ်တာ။နောက်တဲ့တစ်ခုကအစာတောက်ကိုမှုတ်တာ။တမရမျာကြီးဆလလာဟူအလိုက်စလမ်တားရောမှုထားတယ်။အော်နောက်တဲ့တစ်ချက်ကနော်အစာတောက်စားတဲ့အခါမှာမှီပြီးမစားရအောင် နော်အသာတောက်ကိုလှေးလျောင်းပြီးမစာရတော့ဒါဟာတက္ကဗူ르ရဲ့အလက္ခဏာတွေဖြစ်တယ်။နော်ဒါမဝင်မာနာရဲ့ပုံစံလည်းဖြစ်တယ်လို့နောက်တစ်ခုကကြမ်းမာကြီးနဲ့လည်းပဲမညညုပ်အသာတောက်စားတဲ့အခါမှာယွချို့မှုနဲ့စားရ။နော်အခုအသာတောက်စားပြီးသွားပြီဆိုရင်နော်ကိုစားလိုက်တဲ့ပကံကိုပြောင်းနေအောင်စားပါ။ပကံထဲမှာဟင်းနေထမင်းစီတွေဟင်းပတ်တွေဟိုတကွက်ဒီတကွက် ကြံရည်တာမဖြစ်ရောက်เนาะပကံထဲမှာနောက်ဆုံးတော့စားလို့မရတဲ့ PC ပဲကြံပီးစေအယိုးတွေပါတွေပဲကျန်တာအားလုံးကိုပြောင်ရှင်းနေအောင်စားရမယ်ပကံတော့လုံးဝပြောင်စင်သွားရမယ်เนาะဒီတိုင်းပဲစားပြီးသွားတဲ့အခါမှာကိုယ့်ရဲ့လက်ချောင်းလေးတွေကိုလည်းပဲပြောင်စင်အောင်ရှာနေရက်ပြီးတော့စားလိုက်ရမယ်เนาะပြီးသွားတဲ့အခါမှာအလရှီမက်တခင်ကိုကြီးစုတင်ရအစားတော့စားပြီးသွားပြီအလ္လာဟ်ကိုကြီးစုတင်ရเนาะဟာဒီသ်တော်မှာဒီတော့ဟာတင်ပေးထား อัลฮัมดุลิลลาฮิลละซีอะตออะมะนาวะซะกอนาวะจอะละนามุสลิมีนအဒီပဲကပါလေဆိုရင်ခြေမွချင်းအပေါံဟာအလာရှိမတ်တခင်အထွက်ဖြစ်တဲ့အလာရှိမတ်တခင်ရကျွန်တော်မျိုးကိုကြွီးတော်မူခဲ့တယ်တိုက်တော်မူခဲ့တယ်ကျွန်တော်မျိုးကိုမုဆလမန်အဖြစ်နဲ့ပြုလုပ်ပေးတော်မူခဲ့တယ်။ဟောဒီနေရာမှာပူကောင်းတာကသမင်းစားနေတဲ့အချိန်တလုတ်စားပြီးတိုင်းအလာကိုရှုကူလောက်ပါသမင်းတလုတ်ပါဇတ်သေးရောက်ပြီးမျိုးချပြီးတိုင်းအ ల్ ฮัม দুলillah အလ္လာဟุมမလကလ်ဟမ်ဒူဝလ ကေရှုခ္ရစိတ်แทးရနေပတ်ပြီးတော့ကျွန်တော်တို့စားပါအလတ်ကျေစုတည်တက်တယ်ဆိုရင်အလာအရိပန်တာကိုပူပြီးတော့တူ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 ပြီးတော့အလတ်ရှင်မတခင်ချင်းမြိတ်လိုက်မယ်ရူဇိယ္ခာမှာပူပြီးကျဝမအလာပြီးတော့မူလိုက်မယ်เนาะထမင်းစားပြီးသွားပြီးဆိုရင်เนาะထမင်းစားပွဲကိုအရင်သိန်းခိုင်းပြီးမှ ကူရီယထစာရိတူရီယထဒါဆွနတ်တော်ဖြစ်တဲ့ရေတမန်တော်မြတ်ကြီးဆလောအစမနဲ့ဆူဟာဝါရီတော့သာဘီတော်ပြီးွားတဲ့အခါတမန်တော်အမိန့်ရှိတဲ့ဇပွဲတော့ဒီထမင်းစာခင်းကိုမသိမ့်ရသေးမချင်းဘူးမှမထနဲ့ဆိုပြီးတော့တမန်တော်အမိန့်ရှိတယ်။တော့နောက်ထပ်တစ်ခုကထမင်းစာပြီးသွားရင်ဒီလက်ကိုဆေးတာတော့ဒါဆွနတ်တော်ဖြစ်တဲ့တော့ပလုတ်ကိုကျင်းတာနည်းငယ်နှုတ်ပလုတ်ကိုကျင်းတာဒါလည်းပဲဆွနတ်တော်ဖြစ်တော့အခုထမင်းစားတယ် စားတဲ့အခါမှာကိုပဝင်းကြီးမှာလူတွေရှိနေတယ်ဆိုလို့ရှင်သူတို့ကိုလားပါထိုင်ပါလားပါထိုင်ပါလို့မို့ဆင်ဘိုင်းနည်းနည်းစားပါလာဖိတ်ခေါ်တာဒါလည်းပဲစွန့်နှတ်တော်ဖြစ်ပါတယ်နောက်ထပ်တစ်ခါအကေကြီးကိုကအူဆိုင်းมาเนาะရှိုးကူมาကိုကုံမဒီมาအူအစားတောင်းစားတယ်ဆိုလို့ရှင်เนาะကိုရဲ့ဒီအလုတမားတွေပါတွေအနားမှာရှိနေတယ်ဆိုရင်သူတို့ကိုခေါ်စားလို့အစဉ်ပြေခေါ်ပြီးတော့သူတို့ကိုဗါတူတူထိုင်စားခိုင်း နော်အကဲအလုပ်အစိမ်းမပြဘူးဆိုရင်ကိုစားတဲ့တွေကတို့ကိုနည်းနည်းခြံပြီးတော့ဖြစ်ပါစေ။တော့မဆိုရင်တစိမ့်တပိုင်းဖဲ့ပြီးတော့ဖြစ်စေ။တို့တို့ကိုပြီးလိုက်တဲ့ဟာဒီသ်တော့မှာတမရမျာချီဆလောဆမ်အမိတ်ရှိတဲ့ဘူခါရီချမ်းရီတွေဝိုင်ဖြစ်တယ်။နော်အကဲရွေးတဲ့အတင်တို့ရဲ့အလုတမအခိုင်းစီဟာအတင်တို့စီကိုအစားတောက်ယူလာပြီးပြီးတယ်ဆိုလို့ရှင်။နော်အတင်တို့သူ့ကို နော်အသင်ဘေးနာမှာထိုင်ပြီးမစာခိုင်းနိုင်ရင်တော့မှအဲ့ဒီအစာတောက်သေးကတပြည့်နဖယ်တော့သူ့ကိုအသင်တို့ပေးလိုက်ပါဆိုပြီးတော့တမန်တော်မြတ်ဂျီဆလ္လာလာဟူအလัยဟိစ်ဆမ်အမိန့်ရှိတော်မူထားတယ်။နောက်ထပ်ဆုနာတော်တရားကအစာတောက်စားနေတဲ့အချိန်ဒီအစာတောက်ကဟလာလာဟာရမ်လာဘေးကနေလာတာလေဘေးဆိုင်ရလာတာလေစသဖြင့်လိုက်ဆူးဆန့်ကျင်အရာမလုပ်ရအောင်နော်အရာမလုပ်ရအောင်ကိုကို့တို့ဒီအစာတောက်ဘသူကြွေးလေဒါဟုတ်ပဲကြီးလိုက်ဘေးဆန်းဝယ်လေဒါဟုတ်ကြီးလိုက်ရပြီ နော်ဘသူကျွေးလဲမုဆလမန်ညီနောင်တယောက်ကကျွေးနေတာနော်ဘေးဆန်းရောင်းနေတာလဲမုဆလမန်ဆိုင်ကရောင်းနေတယ်ဆိုရင်ဒါတီအစာတောက်ဟလာဖြစ်ဖို့အတွက်လုံလောက်ပြီနော်ဟာဒီသ်တော်မှာတမရမေချီဆလ္လာလာဟူအလัยဟီအစ်စလမ်အမေ့ရှိတယ်နော်ဘိုင်ဟကီချမ်းရယ်ရဲ့ဝိုင်ဖစ်တဲ့အတင်တို့ရဲကတူဦးဦးကိုရဲ့ညီနောင်မုဆလမန်ညီနောင်ရဲ့အစီကိုတွားတယ်တွားတဲ့အခါမှာသူကနေပြီးတော့ကိုကို နော်အစာအတော့ကြွေးတယ်ဆိုလို့ရှိရင်အဲ့ဒီအစာအတော့ ਨੇ ပတ်သက်ပြီးဘာမှမမီးနေတဲ့အကြေးတူကိုကိုတခုခုတိုက်တယ်ဆိုလို့ရှိရင်လည်းအဲ့ဒီတိုက်တာ ਨੇ ပတ်သက်ပြီးတော့ဘာမှမမီးနေတဲ့နော်ကွညီောင်မုဆမ်မတ်ညီောင်ကိုယုံကြည်ပြီးတော့ကိုဘာလုပ်လိုက်စားလိုက်ဆိုပြီးတော့တမရမေကြီးဆလောဆမ်အမိန့်ရှိထားတယ်နောက်ဆုံးတော့တိုတရက်ကအခုအစာအတော့ကနင်းနေတယ်ထိုင်နေတဲ့သူကပူများတယ်ဆိုလို့ရှိရင် နော်ကုဘီရလူကိုတဖက်သားကိုပူပြီးတော့ဥစာပီခြင်းဒါလည်းပဲတမရမျာကြီးဆလောသမဂေဆุนနတ်တော်ဖြစ်တဲ့။နောက်အစာတောက်စားတဲ့နေရာမှာနော်တဖက်သားကိုအမြဲတမ်းထောက်ရှုပါ။နော်ကုကတော့ပြည့်တနာမရှိဘူး။ဒါပေမဲ့တဖက်သားစိတ်မတည်စီမဲ့လှုပ်ရွတ်ကိုကိုလုံးဝမလှုပ်ရအောင်တဖက်သားမှနစ်တမ်းမဲ့လှုပ်ရွတ်တဖက်သားဒါမှနစ်မျိုးမဲ့မကြိုက်တဲ့လှုပ်ရွတ်စားတောင့်နေတဲ့အချိန်မှမလှုပ်ရအောင် နော်နောက်တစ်ခါအစာသောက်စားနေတဲ့အချိန်နော်ကိုအရှိမရှိတဲ့သူကိုဘီးကလူကိုတေးချကြည်နေတာအဲ့ဒါမျိုးလေပဲမလို့ရောက်နော်အကေအခုမိတ်ဆွေတွေစုပေါင်းပြီးမိသားစုဝင်တွေစားနေတဲ့ဆိုလို့ရှင်နော်ကိုကအစိုးရစားပြီးသွားတာဂျန်နေသူတွေစားလက်ဆဆဖြစ်နေတဲ့ကိုကပြီးလို့လက်ဆေးနေတာအဲ့ဒါမျိုးမလို့ရောက်နော်ကိုကအရင်ပြီးတယ်ဆိုရင်တော့မှနည်းနည်းလေးဖြည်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 းချင်းအားလုံးနဲ့အတူတကွပြီးတဲ့အထိကိုအချိန်ဆွဲပြီးစားရအားလုံးနဲ့အတူတကွ နော်ဒီသာတာတောက်တာပြီးတဲ့အထိဖြစ်ဖို့အတွက်ကိုယ်လည်းပဲအဒီလိုစူးစရာရမယ်အကယ်၍နော်ကုက္ကိုတဝူးတယောက်ကအသာတောက်ကြီးတယ်ဆိုလို့ရှင်နော်သူနဲ့ပသက်ပြီးအလာယထနောပါမနော်ကောင်းချီတွေရဖို့ဘာကတ်မင်လာတွေ၆ရောက်စီးဖို့သူ့တော်တော်တောင်းပီးခြင်းတအားလည်းပဲဆွနတ်တော်ဖြစ်တဲ့တရက်အစဝါဟဒတ်အဘူလ်ဟိုင်စမ်ရဒီအလာဟူတာလာအနုတခင်က တမန်တော်မြတ်ကြီးဆလောအ်စမ်နဲ့ဆွာဟာဘာရီကိုဖိခေါ်ကျွေးမှုရတယ်။အဲ့ဒီလိုနဲ့စားပြီးတောက်ပြီးတဲ့အခါကျတော့တမန်တော်အမိတ်ရှိတဲ့အိုဆွာဟာဘာရီအတင်တို့နော်မိမိရဲ့ညဉ့်နောင်ကိုပြန်ပြီးတော့အစားပီးပါ နော်အဲ့ဒီလိုပြောတော့တမရမျကြီးဆလောဆမ်အဲ့လိုအမိတ်ရှိတော့ဇွာဘာလေးကကိုတို့ကျွန်တော်တို့ဘလူအစားပီးရမှာလေအဲ့ဒီခါတမရမတ်ဆလလောအလေးစ္စလမ်ကအမိတ်ရှိတဲ့အတင်းတို့တူဦးတယောက်ရဲ့အိမ်ကိုသွားရတယ်သူကအဲ့ဒီအိမ်ရှင်ကအတင်းတို့ကိုအစားအသောက်ကျွေးလိုက်တယ်နော်ရှင်တိုက်လိုက်တယ်ဆိုလို့ရှင်အတင်းတို့သူ့အတွက်သူဝလုပေးပါအဲ့ဒါသူကိုပြန်ပြီးအဲ့ဒီအစားအသောက်ရအစားပီးရပါပဲဟဒီးသ်တော်မှာဒီလိုသူဝလေးလေးလာရှိထားတယ် နော်အလ္လာဟ္ုမ္မဘာရီကလဟွန်ဖီမာရစကတဟွန်ဖက်ဖီလဟွန်ဖာရဟမ်ဟွန်ဝလာရှီမတ်တကင်ရှီမတ်တကင်ထိုပုတ်ကိုပေးထားတဲ့ရူဇီတွေထဲမှာဘာရကတ်မင်္ဂလာအဖြာဖြာထဲ့သွင်းပေးတနာတော်မူပါထိုပုတ်ကိုကိုအရှင်မြတ်မခွေဒ်ချင်မေတော်မူပါထိုပုတ်ကိုကိုအရှင်မြတ်ကျင်နာတနာတော်မူပါဆိုပြီးတော့အတ္တိပေရပါတယ်နော်အစာတော့စားတဲ့အခါမှာအခုစားပြီးတောက်ပြီးသွားပြီးဆိုလို့ရှိရင်နော်မလိုအပ် Bene အချိန်အကြာကြီးမထိုင်ခြင်း တလေးဝဲဆွတ်တော့ဖြစ်တယ်။ဘာကြောင့်လဲဆိုလို့ရှင်เนาะအင်ရှင်ကเนาะအခုเนาะသူမှတခြားအေဒီတွေခေါ်ထားတာရှိမှာတခြားဝေယဝိစာကိစ္စသိရာဆေးရာကိစ္စတွေရှိတဲ့အပေါ်မှာကိုအစားထောက်စားပြီးတော့ရင်เนาะတခြားကိစ္စမရှိတော့ဘူးဆိုရင်ထပြန်လိုက်တာကောင်းတယ်เนาะတမရမျကြီးဆက်လို့ဆံကေဝလီမာတစ်ခုမှာတချို့ဆွာပါリเนาะစားပြီးတောက်ပြီးွားတဲ့အခါမှာမပြန်သေးဘဲထိုင်နေတဲ့အပေါ် ကြမ်းမြကိုရန်မှာအလာရှိမတခင်တတိပီတော်မှုခဲ့တယ်။နော်ဒါကြောင့်နော်အစားတော့စားပြီးသွားပြီ။တူဦးအိုတတိယောက်ရဲ့အိမ်မှာတော်ပြီးစားတဲ့အခါမှာစားပြီးတော့ပြီးရင်နော်ကိုတခြားကိစ္စမရှိသေးအများဆုံးပြန်ဖို့အတွက်လောက်တာတောင်ကောင်းတယ်။နောက်ဆုံးဆွမ်းတော်တကူပါလေဆိုလို့ချင်းနော်ကို့ရဲ့ဇနီး தே ကိုအစားတော့ကို့ရဲ့လက်နဲ့ခွန့်ချေးတာနော်ကို့ရဲ့လက်နဲ့ဇနီး தே ကိုအစားတော့ခွန့်ချေးတာဒါဆွမ်းတော်ဖြစ်ပါတယ်။ ပိုခါရီချိုင်းရဝယတ်မှာဟာဒတ်ဆာဒ်ဘင်အဘီဝကာစရဒီအလာဟူတာလာအန်နုတခင်ကိုတမရမကြီးဆလ္လာလာဟူအလัยဟီဝဆလမ်အမေရှိတယ်နော်အသင်မိမိရဲ့မိသားစုမိမိရဲ့ဇနီးတဲ့အပေါ်မှာနော်အလတ်ချိန်တ်ဖို့အသင်၃ဆွဲတယ်မိသားစုအပေါ်၃ဆွဲတယ်ဇနီးတဲ့ဦးပြီးတယ်အဲ့ဒီရဲ့ အသာအချူစောဘအလ္လာအ်အတင်းကိုပြန်ပြီးတော့ချိမြင့်လိုက်မယ်။နောက်ဆုံးအတင်းရဲ့ဇနီးကိုအတင်းမုတ်တလုတ်ခွန်ချွေးလိုက်တဲ့ဆိုရင်တော့မှအရင်အသာအချူစောဘအလ္လာရှင်မသခင်အတင်းကိုချိမြင့်တော်မူလိုက်မယ်။ဆိုပြီးတော့နော်တမရမေကြီးဆလ္လာလဟူအလေးအနရှိတော်မူထားပါတယ်။ တော်တဟာအသာတောက်စားခြင်းနဲ့ပတ်သက်တဲ့ဆွနတ်တော်រីဖြစ်ပါတယ်ဒီတော့ဒီဆွနတ်တော်រីတစ်ချက်တစ်ချက်ကိုကျွန်တော်တို့သေသေချာချာနားထောင်ပြီးတော့ကျွန်တော်တို့ရဲ့ဤစဉ်စားတောက်မှုပုံစံမှာဆွနတ်နဲ့ညီအောင်ကျွန်တော်တို့တွေစူးစမ်းကြပါလို့ကျွန်တော်တိုက်တွန်းရင်းနဲ့ဤကုန်းချိုအပ်ပါတယ်အလာရှိမတ်တခင်ကျွန်တော်တို့အားလုံးကိုဆွနတ်တစ်ခုတစ်ခုအပေါ်မှာလိုက်နာခြင်းတုံတိုင်းနဲ့တော်ဖိခချီးမြှင့်တော်မူပါစေအာမင်းဝါအခီရူတာဝါနာအန်အယ်လ်ဟမ်ဒူလ illah ရ బ్బ ิลအာလမ်မီ